စီယာမီစ်အဲလောလောဆယ်ကတော့မင်းသမီးကကားရိုက်တင်နဲ့အရန်လှုပ်ရှုပ်နေရဆိုတော့လေမလေးရောကြတော့ဒီမိုးရသည်ကကြတော့လေဟိုတချင်းနေဟိုနားပြီပေါ့နော်ဟိုအလုတ်တွေပွဲတွေနားထားတယ်နားထားဆိုတော့ပွဲမိုးရသည်ဖြစ်တဲ့အတွက်အလုတ်ပါတယ်ဆိုတော့မလေးရောကနားချိန်ပေါ့အဲ့တော့ music video တွေရိုက်မယ်နောက်ပြီးတော့ဟို recording တွေဝင်မယ်ဒီလောက်ပဲရှိရဲဟိုမင်းသမီးကြတော့နှွေမိုးဆောင်လေသူတို့ကအရန်ပင်မန်းနဲ့ပို့ပြီးပင်မန်းနဲ့သူကတော့လှုပ်ရှုပ်နေရဆိုတော့သူခီးတွေထွက်ဖို့အားတဲ့အချိန်ကျရင်တော့တူတူထွက်ပြမှာပါဟုတ်မလေးကကိုကိုတိုင်းလည်းအစတော့ဝါသနာမပေါက်ဒါပေမဲ့နောက်ပိုင်းကျတော့ခီးထွက်တာများတော့လေကိုကကိုလည်းရိုက်ချင်တယ်နောက်သူများကိုရိုက်ပေးပြီးတော့ပုံလေးတွေထိုင်ပြရတာကိုရမ်းဝါသနာပါတယ်အဲ့လိုမျိုးဟိုဂျပုန်တပုန်ထဲမှာပဲသူလှသွားအောင်လှသွားအောင်ပေါ့နော်အက်တစ်လေးလုပ်ပြီးတော့အဲ့လိုလေးလုပ်တာဝါသနာပါတော့နောက်ပိုင်းဆိုရင်သူများကိုရိုက်ပေးရပို့ပြီးတော့အားတန်တယ်အဲခင်းဝါနဲ့သွားလို့ရှိရင်လည်းအများနဲ့သူ့ရိုက်ပေးဖြစ်တယ်ပေါ့နော်အဲ့လိုမျိုးသူလှနေလို့ရှိရင်ကိုကျေနပ်တယ်အဲ့လိုမျိုးตัวมินิมิซอลิบลูยายๆล่ะตัวฉิเสียกาวมีตาซอลิโหตู้ย้ายลงชิงเป้ยังไปตัดเลยโหตะยกเลยส่งตัดไอตินี่မျိုးส่งลงตัดเลยซอพี่วันนี้โหฎบุใหญ่นํามาเว้บลูลี่หลบบลูลี่หลบซอตัดตินไปเยอสินพี่บาเรตลอดยังไม่ซอดอกปีนเนี่ยเฉิงจ้ามาลิ So beautiful day oh beautiful day อีโบทาชูวอร์ซูนออฟซอตลอดอ่ะตะแกนပြောอ่ะนี่แหละตัวปัญญาตาบาเลยลูกပြောลูกยายဟိုသူရိုက်ပုံရိုက်နီးလေးရှိရလေဟို addict တွေရောဟိုနိုင်ငံတကာမှာဆိုလို့ရှိရင်လေဂျပန်မှာဆိုလည်းအများဆုံးရိုက်ကြရပေါ့နော်တရုတ်တို့ဂျပန်တို့ဆိုအရန်ဆော့ကြပြီးသူတို့ဆော့တာလည်းတကယ်ကိုတေချာ training နေနဲ့လေဟို training ဆိုတာသူတို့ TikTok ရိုက်တဲ့အဖွဲ့လေးရှိရလို့ကြားရပေါ့နော်အဲ့လိုမျိုးအားကျုံးမှန်တဲ့အကောင်းဆုံးရိုက်ကြရဆိုတော့လေအဲကိုရီးနိုင်ငံမှာကြောက်တချို့ကြဟာတာတွေပဲရိုက်တာများရယ်နော်ဟိုတကယ်ပြောရင်တေချာလေးစနစ်တကျရိုက်မယ်ဆို TikTok ကအရန်ကြည့်လို့ကောင်းတယ်ကြည့်ပြောရင်မထွက်ချင်တော့သူများရိုက်တာလေးရထိုင်ကြည့်နေဟုတ်အများကြီးစူးစမ်းနေပါတယ်ဆက်လက်အားပေးကြပါဦး Thank you.